အတိတ်ဆိုတာတော့လိုအပ်ပါတယ်ဗျအဲဒါမဲ့တခုပေါ့နော်ဘလို့လူမျိုးတွေအတွက်ဘာကြောင့်လိုအပ်လဲဆိုတာတော့ခဏခဏသိဖို့လိုတာပေါ့ဆိုတော့ covid နောက်ပိုင်းနိုင်ငံတကာမှာပေါ့နော်နိုင်ငံတကာမှာတော့ covid နောက်ပိုင်းပေါ့နော်ကျွန်တော်တို့နိုင်ငံမှာဆိုရင်တော့လက်ရှိဖြစ်နေစေစီလုံးပုံပါပေါ့ဆိုတော့ထားပါဘာပြောဟို covid နောက်ပိုင်းနိုင်ငံတကာမှာစီးပွားရေးလုပ်ငန်းတော်တော်များများဟိုလဲပတ်နေတဲ့ပုံစံတိတ်ပြီးအဆင်ပြေလာတယ်လို့ပြောလို့မရဘူးပေါ့နော်ဆိုတော့ဒီလုပ်ငန်းထဲမှာကျွန်တော်တို့သင်းမောလုပ်ငန်းတွေလည်းပါတာပေါ့ကျွန်တော်တို့သင်းမောတွေဆိုတခါလေကျရင်ကာကိုမရလို့စီးထဲမှာတစ်ပတ်နှစ်ပတ် drifting လုပ်ထားရတာတို့ပြီးတော့နိုင်ငံရောက်ပြီးတော့မှကာကိုတင်မှုချဖို့ delay ဖြစ်ပြီးစောင့်နေရတဲ့အချိန်ကြာတာတို့ဘာလို့ဖြစ်လာလဲပေါ့နော်ဒါကနည်းနည်းစူးစမ်းလိုက်ပြီးတော့မေးမြန်းမယ်ဆိုရင်ကျွန်တော်တို့သင်းမောတစ်စီးထဲမှာမဟုတ်တခြားသင်းမောလိုင်းတွေကသင်းမောတွေလည်းအဲ့လိုမျိုးရှိရပေါ့နော်ဒါကတစ်ပိုင်းပေါ့ပြီးတော့ကျွန်တော်တို့ဒီဘက်ခုတွေပိုင်းမှာလည်းအရင်တော့ပုံမှန်ရနေတဲ့လစာထက်ကို50တရာလျှော့ပြီးတော့လိုက်နေကြရတဲ့လူတွေရှိတယ်ဗျာဟိုဒါဟိုတိတ်တာလူတွေကတော်တော်များများမသိကြတာပေါ့နော်ဆိုတော့ပြောချင်တာကဘယ်လိုပုံစံဖြစ်နေရလဲဆိုတော့ဟိုလုပ်ကန်ခွင်လန်းတွေကနည်းနည်းနည်းပါတယ်လို့ပြောလို့ရတာပေါ့ဆိုတော့ဒီလိုအချိန်ဒီလိုကာလကြီးမှာသင်တန်းတစ်ခုကိုအချိန်ပေးတက်ရတယ်ဆိုတာကတော့ဟိုကျွန်တော်ကတော့တာမန်ခုတစ်ယောက်ဖြစ်တဲ့အတွက်တာမန်မြင်နေကြည့်ရင်တော့တိတ်ပြီးတော့အဆင်ပြေလာတယ်လို့မထင်ဘူးပေါ့နော်အထူးသဖြင့်ကျွန်တော်တို့အကြမ်းမြင့်အတွက်ကြည့်မယ်ဆိုတော့ဒါကျွန်တော်တို့ဟိုငကိုတွေက35လက်မှတ်ကင်ထားတဲ့လူတွေအတွက်ဆိုကြာချိန်ကအလောက်လောက်ရှိနေတယ်ဗျအခုမှ34လက်မှတ်ကနေပြီးတော့35လက်မှတ်စကင်တဲ့လူတွေအတွက်သင်တန်းတက်ဖို့ကြာချိန်ကလက်လောက်ရှိမှာပေါ့နော်ဆိုတော့ထားပါကျွန်တော်တို့ငကိုတွေကဟို35လက်မှတ်ကင်ထားတဲ့လူတွေအတွက်ကဒီအချိန်ကာလအလောက်ထိတိတ်ပြီးတော့ဟိုမကြက်တဲသွားဘူးဆိုရင်တော့မှပဲအခုမှ34ကနေပြီးတော့35လက်မှတ်စကင်တဲ့လူတွေဘက်ကကြည့်မယ်ဆိုအချိန်ကာလကိုပြန်ပြီးတော့တွက်ကြည့်မယ်ဆိုအနည်းဆုံး6လခွဲ9လလောက်ကြာမယ်ပေါ့နော်ဒါကျွန်တော်အချမ်းမြတ်တွက်ကြည့်ရပါကျွန်တော်တင်ချာတိတ်ကျွမ်းတဲ့လူတွေထဲမှာတော့မပါဘူးပေါ့နော်ဆိုတော့တမန် crew ကပုံမှန်အားဖြင့်ပြန်ညပေါ့နော်ကျွန်တော်တို့သင်းမောပေါ်မှာ10လခွဲ9လပဲဗျာအခုနောက်ပိုင်းမှာ10လကျော်7လစီးလို့ရတယ်ဆိုတော့သင်းမောတွေကလည်းခက်ရှားရှားပေါ့နော်ဆိုတော့10လခွဲ9လလောက်သင်းမောပေါ်မှာအလုပ်လုပ်ပြီးတော့အိမ်ပြန်လာတဲ့အချိန်မှာ6လခွဲ9လလောက်ကသင်တန်းပြန်တက်နေရမယ်ဆိုရင်ဒါကျွန်တော်တို့အတွက်ပုံမှန်အားဖြင့်လုပ်ကန်ခွင်လန်းတွေကနှဲပါပါတယ်ဆိုမှဒီသင်တန်းကိုအချိန်ပေးတက်ရတာနဲ့ဆိုဘလို့မှကျွန်တော်တို့တော့ကအဆင်မပြေနိုင်ဘူးလို့ဟိုကျွန်တော်တို့မြင်နေပေါ့နော်ဒါကကျွန်တော်ကတာမန်ခရူတယောက်ဖြစ်တဲ့အတွက်တာမန်မြင်နေပြောရအောင်နော်ကျွန်တော်ထပ်တီတက်တဲ့လူတွေအနေနဲ့ကဒီသင်တန်းရဲ့ဒီသင်တန်းကြာသွားတဲ့အတွက်ကြာခြင်းရဲ့ကောင်းကျိုးနဲ့ဆိုးရိုးတွေကိုဟိုရှင်းပြနိုင်တော့အောက်ကကွန်မန့်မှာဝင်ရောက်ကြေတော့တော့ဖို့ကျွန်တော်အနေနဲ့အကြံပြုလိုပါတယ်ဘာလဲဆိုတော့ကျွန်တော်တို့စီမှာလည်းတစ်ခုခုအရွေပြောင်းဆိုရင်အဆိုးဆုံးနေရာတော်တော်များများကိုကြုံရတဲ့အတွက်ကျွန်တော်တို့ကဟိုကောင်းကျိုးနဲ့ဆိုးကျိုးဆိုဆိုးကျိုးပဲမြင်နေရလဲပိုင်ရပါမှာပေါ့နော်ဆိုတော့ဘာဖြစ်ထားပါလူကြီးတွေကသူတို့ကောင်းမယ်သူတို့တော့ဟုတ်ပါနော်သူတို့ကောင်းမယ်ထင်လို့စီစဉ်တာဆိုတော့ကျွန်တော်တို့အနေနဲ့တော့ဘာမှတိတ်မပြောလို့ပါဘာလို့ဆိုတော့ကျွန်တော်တို့ရဲ့ level ကလည်းအဲ့လောက်ကြီးမြင့်နေတဲ့မှာမပါဘူးဆိုတော့လေဆိုတော့အဲ့ဒါပါပဲ